အားလုံးပဲမင်္ဂလာပါဒီတစ်ခေါက်မှာလည်းကျွန်တော်ပြည်သူအားမှာငါတို့တန်စီစီရန်နေကြိုးဆိုပါတယ်ဒီတစ်ခေါက်မှာတော့ကျွန်တော်စစ်တပ်ကဘလောက်တောင်မှချီနေဆိုးရွားနေပြီလဲဘလောက်တောင်ပွဲပြက်နေပြီလဲဆိုတော့အိုးခုရပိုင်းထူကြတဲ့အာဖြစ်စဉ်ဖြစ်ရက်တွေနဲ့ကျွန်တော်ပြောပြမယ်ပေါ့နော်အတက်စရာကောင်းတဲ့ဟာတွေပေါ့နော်ဘုံအခုဆိုရင်ဒါတွေမပြောခင်ဂိမ်းလေးတစ်ခုနဲ့မိတ်ဆက်ပေးခြင်းပါလေဂိမ်းမောင်ငါရပါဝင်နေစလော့ဂိမ်းစလော့ဂိမ်းငါပြစ်ဂိမ်းရှန်ကိုပြီးဘူးအဲ့ဒါတော့ဒါကျွန်မကျွန်တော်တို့ဒါကျွန်တော်တို့အင်ကြီးလေးပေါ့နော်နေမျိုးဒေါ်လန်ရေးဆိုပြီးတော့လုံးဝအင်ကြီးလေးအက်စထရိုက်ကနေပြီးတော့ဒါကျွန်တော်တို့ဒေါ်လန်ရေးတပ်ဖွဲ့တွေအတွက်ကူဖို့ဆိုပြီးတော့အဲလှုပ်ထားတဲ့ဒါကမ်ပိန်းလေးပေါ့နော်အဲ့ဒါလေးကိုလုံးဝအထင်900ပဲထင်900ပဲ limited edition အဲကိုရီးယားတော့ရတာပေါ့โอเคလေးဒါဒါလေးကိုလည်းကြောင်ကြောင်ပေးချင်တယ်ပေါ့နော်အဲဒီဥစ္စာလေးတွေတော့ဝယ်ပြီးတော့လည်းပါဝင်နိုင်တယ်ကျွန်တော် link လေးတွေလည်းထည့်ပေးထားမယ်ပေါ့နော်အဲ့တော့ဒါကျွန်တော်စကားပိုင်းလေးစားလိုက်ပါမယ်အခုဆိုဘုံကဘလောက်တောင်မှတော်တော်အချင်းချင်းစိုးနေပြီလဲဆိုတော့သူက35နှစ်ကနေအခု65နှစ်ပေါ့နော်အဲ့မှာအဲ့အသက်အတိုင်းပိုင်းခြားအတွင်းမှာပါဝင်တဲ့ဒီအမျိုးသားတွေကိုသူကရကြေးလုံကြုံရေးတို့အဲဒီမြို့နယ်လုံကြုံရေးပြည်သူလုံကြုံရေးကြီးကြပ်ရေးအဖွဲ့အဲ့အဖွဲ့တွေမှာတာဝန်ထမ်းဆောင်ရမယ်ဆိုပြီးတော့သိရတယ်ပြီးရင်အဲ့လိုတာဝန်ထမ်းဆောင်မဲ့ဟာကိုမှသူကစစ်တင်နှမ်းမှာတက်ခိုင်းအောင်ပါအဲ့အသက်ရွယ်ကြီးတဲ့နေကကိုဒါစစ်တင်နှမ်းနေတက်ခိုင်းအောင်ပါပေါ့နော်ဒါတော်တော်ဆိုးဆိုးဆိုတဲ့အခြေအနေမျိုးကိုတွေ့ရတယ်ပြီးရင်ဒါတွေဘာကြောင့်ဖြစ်လာလဲဆိုတော့ကြောင့်လေအင်းသူကလူသစ်တွေစုလို့မရတော့ဘူးဆိုပြီးတော့သိရသူတို့ဒါဒေတာအလိုက်စုခိုင်းတဲ့ဟာတွေရှိမယ်ပုံမှန်အဲဒါပဲထားပါတော့ညံကွာတော့ဗနေယာမန္တလေးကတော့ဗနေယာအဲရမခါတော့ဗနေယာအဲ့တော့ကြောင့်အဲအဲ့လိုမျိုးစုခိုင်းတဲ့ပမာဏသတ်မှတ်ချက်အရေးအတွက်တွေသူကစုလို့မရတော့တဲ့ဒေတာတွေကအခုများများလာတယ်ဒေါင်းတော်လိုင်းတက်ဖွဲ့တွေကတစားတစားထက်တစားပေါ့နော်လုံးဝကျွန်တော်ဒါထိန်းချုပ်နိုင်တဲ့နေရာတွေစုမှုနိုင်တဲ့နေရာတွေများလာတဲ့အခါဒီကောင်းနေစုလို့မရတဲ့ဒေတာတွေအများကြီးဖြစ်လာတယ်အဲ့တော့အဲ့လိုဖြစ်လာတဲ့မြလူသစ်တွေမရတော့တဲ့အခါအခုလိုမျိုးဒါသူတို့သတ်မှတ်ချက်တွေကိုပြန်ပြီးတော့ထပ်တိုးပြီးတော့ပေါ့နော်ကျွန်တော်အစားတော့ကျွန်တော်ပြောခဲ့ပါတယ်ဘယ်တော့မှမယုံရပါဘူးလို့ဒါတွေကသူတို့တဲ့ဇာတ်ထဲမှာရှိတဲ့ဟာတွေရှောက်ရေးထားတာပါပေါ့နော်35နှစ်ဆိုလဲ35ထက်တဲ့ကြီးတဲ့ဟာတွေပါမှာပါဆိုတော့အခု65နှစ်ထိတော့တိုးသွားပြီဘုံမှာအဲဒါကြောင့်ဒီဥစ္စာကလည်းဒီကောင်းနေဘလောက်တောင်ပွဲပြက်နေတယ်ဆိုတဲ့ဟာသိတာစီတယ်ပေါ့နော်ဘုံကအဲ့ဒါကိုဘလုံးမြင်အဲ့ဒါဘလုံးမျိုးပြောရမယ်ဆိုတော့ညီနေတဲ့ကိုနဲ့ဟိုပထမပိုင်းမှာပြောခဲ့လို့ပေါ့ဟုတ်ဟောပေါ့ဟိုမင်းအွန်လိုင်းကတော့ဟိုတမိုင်းကိုမကြည့်တော့အဲဟုတ်တယ်တမိုင်းကိုမကြည့်တော့တက်ချုပ်ဟုတ်တယ်ဟုတ်တမိုင်းကိုမကြည့်တော့တက်ချုပ်လာဘာကြောင့်ပြောလို့ရလဲဆိုတော့ဒီစစ်တပ်က1945ဟုတ်မတ်လ28ရက်နေ့မှာဒါဘိုးချုပ်အောင်ဆန်းကိုတိုင်းဒါရေဘော်တို့ကစစ်မေပြင်ကိုထွက်ရမယ်ဟုတ်လားငါ့မယ်ပြတ်မယ်အဲ့ဒီမိန်ကုံပြောပြီးတော့မှ1945မတ်လ28ရက်နေ့မှာဒါတော်လှန်ရေးနေ့ဆိုပြီးတော့အမှန်တမ်းတမ်းမတော်နေမဟုတ်အခုမှတမ်းမတော်နေဆိုပြီးတော့ तू ကပြောင်းလဲသုံးဆွဲလိုက်တာအရင်တော့တော်လှန်ရေးနေ့တို့ဒီစကားသမားနေတော့တော့အောင်မယ်ဒီဆေးပြလျှောက်မယ်တော်လှန်ပရိတ်လို့ပဲပြောတာဟုတ်တယ်ဟာတမရနေဆေးပြလို့မသုံးတော့ညာဘူးတို့အဲ့တော့ကတော့ဟိုဖြစ်ကြတာပေါ့နော်နှုတ်ကျိုးနေကြတာပေါ့နော်အဲ့တော့တော်လှန်ရေးနေ့ဆိုပြီးတော့မှစပြီးခွာပဲအဲ့1945ကနေဒီနေ့ဒီချိန်ထိနော်ချစ်ဒီစစ်တပ်ကပြည်သူပေါ်မှာအဲ့လိုလုခဲ့တဲ့တမိုင်းရှိလားဆိုတော့ပြန်ကြည့်ရမယ်ဟုတ်သူလုံးဝမကြည့်ဘူး။အကြည့်ပဲနဲ့35နှစ်ကနေ65ဆိုသူသားသူသမီးလည်းပါတယ်ဒီလောက်ခိုင်းမှလား။လောက်ခိုင်းလေ။ဟုတ်လား။သူသားသူသမီးက35မကျော်သေးဘူးဆိုရင်ချင်းမှုတန်းနဲ့ပါတယ်။ပါတယ်။ဟာလက်လာခဲ့တယ်ဟိုကဘာဒီကောင်းနာမည်ဘူးအောင်ပြစ်ခွေးနာမည်ကမမှတ်မိဘူး။ဘူးအောင်ပြစ်ဆုံးအောင်ပြစ်ဆုံးအေးအောင်ပြစ်ဆုံးစေချောင်းတို့တဲ့ခင်းသီးတက်မွန်စေချောင်းတို့ထုတ်ပါလားတော်ပါလားတဲ့တက်ချုပ်သားกว่าတဲ့လုံးလေတက်လာပြီဆိုတော့ဟုတ်တယ်မလား။ဟိုဘရင်ရဲ့သားကဟိုဘရင်ဟိုးတော့စစ်သူကြီးဟုတ်တယ်မလားဘရင်ရဲ့သားကစစ်သူကြီးအေးရှေ့တန်တကယ်ဟိုးကိုတက်ကိုဥဆောင်ပြီးတော့တိုက်တာဟုတ်တယ်အခုကမဟုတ်ဘူးဖေကတက်ချုပ်ဒါကအောက်ကနေဘယ်ကိုနှိုက်လို့ရမလဲဘယ်လိုလွတ်လို့ရမလဲဆိုတဲ့ဟာဟိုအောင်မြင့်မုံမင်းကုမ္ပဏီထောင်ပြီးတော့ဗောနော်လွတ်လုံးနေအဲ့တော့စကားလမ်းကြောင်းလွဲသွားအောင်သူကတမိုင်းကိုမတီးတော့တက်ချုပ်ဖြစ်တယ်တမိုင်းကိုမကြည့်တော့တက်ချုပ်မတီးတာမို့မကြည့်တော့ဟုတ်ပြီးတော့အဲ့ဒီမှာနောက်တစ်ခုကဘာထပ်ပြီးတော့မှတွေ့ရလဲဆိုဟိုဘတ်အရင်တုန်းကဆိုလို့ရှိရင်ဒီ88တုန်းကဆိုလို့ရှိရင်တို့အဲဒီတိုက်ဆရာတနေရာပဲရှိရဲ့ဟုတ်တယ်အဲ့တနေရာဝိုင်းအော်ပြီးတော့မှာစစ်တပ်တခုလို့စစ်တပ်တခုလို့ KNU တို့ KNU ဝိုင်းအော်ပြီးတော့တိုက်အဲ့ရနေ2017လာအဲ့ဒီဟိုဟာဖြစ်တဲ့အချိန်မှာ KIA ဟုတ်အဲ2008နဲ့တူ2017မှာလည်းဖြစ်တယ်အဲ8မှာလည်းဒီစီဖြစ်တယ်အဲအဲ့ဒီမှာတခါ
KIA ဆို KIA ကိုကြီးပဲအကုန်လုံးအဲသူတို့ဂုံစာသေးတာပြီးလိုက်စာပဲကျန်တော့တာပါအဲလိုက်စာပဲကျန်တော့တာတို့ပါဘုံကျဲလို့ရရတို့ဟိုဘာဖြစ်လို့ရရတို့ပါတို့ထိုးတဲ့တက်မတွေကနည်းတော့မဟုတ်ဘူးအဲ့ဒီမှာတခါပြီးရင်တို့ဒီ MNDA ဟုတ်လောက်ကိုင်းဟုတ်လောက်ကိုင်းဖြစ်စဉ်တခါပေါ့နော်ပြီးအေးမှာလည်းဖြစ်သေးတယ်ရခိုင်မှာအဲ့ဒီတက်နေရခိုင်နဲ့အဲ့လိုပဲတလဲစီသူကဖြစ်လာအဲ့တော့အဲ့ဒီတနေရာတဲကိုဒီဟိုဘာဖြစ်တဲ့ပြန်ပြီးတော့မှတော်လန်နဲ့တိုင်းသားလက်နက်ကိုင်တနေရာတဲကိုစစ်တပ်တစ်ခုလုံးဝိုင်းအော်ပြီးတော့တိုက်တာကိုနိုင်တာမဟုတ်တော့အဲ့ဒီမှကြီးဟိုကိုဟိုပထမတစ်ခေါက်ပြောပြတယ်ပဲ2022ဆိုတဲ့ဂုံမျိုးဆိုလို့ရှိရင်ဒီစီဦးငင်းဘန်ကတို့ဘာတို့ဒီဟိုဘာဖြစ်တယ်မြေက2022မှာမြေက20လောက်ပဲရှိတယ်မြေက20လောက်ကိုလူစစ်သားပေါင်း200လောက်အသက်ဆုံးရှုံးခံပြီးမှပြန်ရတာပြန်ရပြီးအမြောက်ပြည့်ရတာဆိုရင်ညစ်ပတ်တောက်ခွဲပြီးပြည့်ရတာတောင်းနေတယ်နော်ဟုတ်တယ်ဟုတ်တယ်အဲမြောက်ပြည့်ရုံတန်ကနေတခါတိုက်ရိုက်အမှရိုက်ပြီးတော့မှဟိုတရင်လွှင့်နိုင်ပါပြီပါတယ်လေအဲ့လိုမျိုးပေါ့နော်အဲ့တော့တမိုင်းကိုဘာကြောင့်မကြည့်တော့တက်ချုပ်လို့ပြောနေတာလဲဆိုတော့အဲ့ဒီတဏီယာတဲ့ဝိုင်းတိုက်ထားတော့မှပဲနို့တိုင်ပတ်သေးရအင်းစစ်သားတော်တော်များများတော်တော်ကြီးတိုင်ပတ်ခဲ့တဲ့ဘဝကိုရောက်ခဲ့တယ်အခုအကုန်လုံးတိုက်နေချိန်မှာမင်းဘာတွေမျောလင့်တာဘာလို့ခေါင်းကြီးတို့ဘာတွေမျောလင့်တာလဲလို့ပြောမှရတော့မှာပေါ့နော်သူကဒီဟာကြီးကိုကသူကနိုင်နိုင်မယ်ဒီဟာခဏပဲကွာသူတို့ဟိုဘာဥကုတ်ကိုကြီးတို့ဘာတို့ပြောခဲ့တယ်ကွာအေးကခါကြီးကပတ်ကိုရင်ရက်သွားမှာတို့လာအဲဟိုနောက်တယောက်ရှိပါသေးဘူးလေလာဆွေတို့အဲအဲဘူးလဲလာဆွေသူတို့တွေပြောခဲ့တာပေါ့နော်အေးကဓမြတတာပဲရှိပါတယ်တို့ဘာဖြစ်တယ်ညာဖြစ်တယ်တို့အဲ့လိုမျိုးပြောခဲ့တဲ့ဟာကြီးအခုတကယ်တကယ်ဝိုင်းပြီးပါဖြစ်တယ်အဲ့တော့သူတို့လုံးဝကိုဒီတော်လန်ရေးတပ်ဖွဲ့တွေကိုသူတို့ဘလို့မှတိုက်လို့မနိုင်တော့ဘူးဆိုတဲ့အခြေအနေကိုတိလို့အဲ့အိုကြီးအိုမကြီးဟို35နေ65တချို့ဆိုညီ50လောက်ဆိုရင်ဘာမှကိုလမ်းတော့ကောင်းကောင်းမရှောင်းနိုင်တော့တဲ့အခြေအနေမျိုးတွေရောက်နေပြီပေါ့နော်အဲ့လိုလူမျိုးတွေကအစားသူတို့ဘက်ကိုအတင်းဆွဲခေါ်ပြီးတော့မှစစ်တိုက်ခိုင်းတော့မယ်အခြေအနေမျိုးတွေရောက်နေတယ်ပေါ့နော်အဲ့တော့တော်တော်ကြီးကိုပွဲပြည့်ယုံနေမဟုတ်ဘူးပွဲကတော့ဟိုပွဲပြေးပေါ့နော်ပြေးကနီးဟိုဘလို့မဟိုထွက်ခတ်ခတ်တယ်လို့ပြောရမှာပေါ့နော်။အဲထွက်ခါနီးပြေးခါနီးနောက်ဆုံးမှလုံးဝဟိုမရှိရှိတာငါဖြည့်ဆည်းခဲ့မယ်ကွာ။တေကနီးဤပေါက်လာ။အဲ့လိုပေါ့နော်။ဟိုတက်ငင်တဲ့ကာလမှာပေါ့နော်။ဒီလိုမျိုးလုံးတယ်လို့ပဲယူဆတယ်ပေါ့။သူလုံးနေတဲ့ဟာရယ်ဆိုရင်လုံးဝတေကနီးလူနာကိုတွေ့ကြရစီထိုးနေတဲ့အတိုင်းပဲ။ဟုတ်တယ်။အများဟာတွေအကုန်လုံးတလွဲ။ဟုတ်တယ်။အခုသူလုံးတဲ့ဟာတွေအကုန်လုံးကလည်းသူ့တက်အစဉ်ပြေနေကြအကြောင်းမရှိဘူး။ဟုတ်တယ်။ဒါကိုပဲသူ့မှာသွေးယူသေးတဲ့နေဖြစ်ပြီးတော့ဟိုကကောင်းလုံးလုံးဒီကကောင်းလုံးလုံးဆိုတဲ့ပုံစံမျိုးတွေလိုက်လုံနေတာပေါ့နော်ဟုတ်။အခုဆိုဒါကြောင့်တော်လိုင်းတက်ဖွဲ့တွေကဟိုခုနပြောလို့တက်ဖွဲ့တဲ့ပုံစံမျိုးနဲ့တိုက်တာမဟုတ်တော့ဘူးဖွဲ့တွေအကုန်လုံးကလက်တွဲပြီးတော့ညင်ညွန့်ကြီးစော်နေကြတာအဲ KI ကတိုက်နေလို့ AA ကညင်နေရမျိုးမရှိဘူးအဲပြီးရင်ဒါ MND တို့ DNL တို့အခြားတော်လိုင်းတက်ဖွဲ့တွေအကုန်လုံးကလည်းအဲ့တိုင်းပဲငါတို့ဘာနဲ့လုံးလို့ရမလဲငါတို့ဘလို့နီးလန်းနဲ့ချလို့ရမလဲဆိုတော့နေ့စဉ်စဉ်းစားပြီးတော့ဒီကောင်အပြင်းပြေကိုတော်တော်စော်နေကြရရှိတယ်သူကလည်းသူဒါမျိုးပြပျောက်ကြားအဖွဲ့ဆိုလည်းချနေကြတာပဲဘုံဟိုသူရဲ့ဒါစစ်မှုများမနေရအကောင့်တွေပေါ်ပေးနေရအုပ်ကြီးတွေအခုဆိုကြီးလန့်စာစားဟိုပြစ်ဒီပြစ်ဒီနေ့ဆိုမှအင်းစိန်မှာဟိုမှာမော်တော်ဘီကယ်တွေကိုဟိုလှုပ်လိုက်ကိုင်းမလိုက်ဟိုမှာ၄ယောက်ဟိုဖြစ်တယ်လာပါမော်တော်ဘီကယ်တွေစီပင်နေပြတ်မလားဒီပြည်သူကိုသူကလည်းသူဘလို့ပဲဒါဟိုအခုချိန်မှာဘယ်အဖွဲ့အစည်းပဲဖြစ်ဖြစ်ပေါ့နော်ပြည်သူကိုနှိပ်စက်တဲ့အဖွဲ့အစည်းမှန်သမျှစစ်တပ်ရဲ့တောက်တိုင်မှန်သမျှတော့အကုန်လုံးဖြိုးမှာပဲအဲဒါကြောင့်အခုနေ့စဉ်နဲ့မျှသူကအဖက်ဖက်ကနေကဏ္ဍအစုံကနေရှုံးနေလာတဲ့ဟာတွေမြင်နေရတယ်။ခုက KI ဆိုရင်ဘုံကဒီခုဒါစကိုင်းနဲ့ဆက်နေပြီ။ဆက်နေပြီဆင်းချလာတာပေါ့နော်။တချို့နေရာတွေကိုတကယ်အရေးကြီးနေရာတွေကိုတက်လာနိုင်တဲ့လမ်းကြောင်းတွေကိုကြိုတင်ပိတ်ဆို့ပြီးတော့ဒါတိုက်ခိုက်သိမ်းပိုက်တာတွေလှုပ်လာပြီပေါ့နော်။လှုပ်လာပြီဆိုတော့အဲကျွန်တော်တို့မြောက်ပိုင်းတစ်ခွင်လုံးကိုသူပြဲပြဲစင်တိုက်ပွဲဖော်ဆောင်နေတဲ့ဟာမျိုးမြင်လာရတယ်ဘုံက။အဲပြီးရင်သူကတချို့နေရာတွေမှာသူကတိုက်ပြီးသွားပြီပေါ့နော်။ဒီနေရာကိုရသွားပြီဆိုတဲ့အချိန်မှာသူဆက်တိုက်ပေါ့ဆက်တိုက်မယ်ဆိုတဲ့အချိန်မှာအဲ့ဒီနေရာကိုထားခဲ့ပဲအတွက်ကိုသူတခါလေးစီစဉ်ခဲ့တယ်။အဲ့ဒီနေရာမှာအုတ်ချုပ်နိုင်မှုအတွက်အဲ့ဒီနေရာမှာဆက်ပြီးလေဘတ်နိုင်မှုအတွက်ကိုပြည်သူရွေးကောက်ရွေးချယ်တဲ့ခေါင်းဆောင်တွေဦးဆောင်သူတွေကိုတခါလေးခန့်အပ်ပြီးခန့်မင်းတို့ဆက်ပြီးတော့ဒီဥစ္စာကိုလေဘတ်ဒီရွာကောင်းချုပ်အတွက်ဒီဒေသကောင်းချုပ်အတွက်ဆက်လုပ်အဲအေးတိုက်မဲ့ကောင်းတိုက်မဲ့ကောင်းလာလိုက်ခဲ့။အဲအဲ့လိုမျိုးပုံစံမျိုးပေါ့နော်။သူသွားနေတဲ့ပုံစံကဘုံကကျွန်တော်တို့တိုက်ပွဲတိုက်တယ်ဆိုရင်အနည်းနဲ့အများတော့ထိခိုက်မှုရှိတယ်ရှိရကြအင်အားတွေပြန်လဲဖွဲ့စည်းရတာရှိတယ်စုဆောင်ရတာရှိတယ်တင်တန်းစင်းတာတွေတင်တန်းပေးတာတွေလုပ်ရအောင်ပေါ့ဒါပေမဲ့အခု KI သွားနေတဲ့ပုံစံကြီးကလုံးဝတခါတည်းအပိပြောဒီနေရာဒေသတွေလည်းသူတို့တင်ပြီးရဲ့အချိန်မှာပြန်ပြီးတော့လေဘတ်နိုင်ရမယ်ရှေ့ဆက်ပြီးတော့တိုက်ပွဲဝင်မဲ့အခါမှာလည်းဒီအင်အားတောင်းနေနေရမယ်လုံးဝအင်အားယော့သွားရဆိုတာမရှိဘူးပို့တိုးလာဖို့ရှိတယ်ပေါ့နော်အဲဒါကြောင့်
လုံးဝတွားနေတဲ့ပုံစံကြီးညင်ညွတ်ညွတ်ကြီးချီတက်နေတဲ့ပုံစံမျိုးတွေမြင်လာရပါတော့အဲအကြောင်းလေသူအခုလောက်တဲ့နေရာတွေဒါ ठी ချိုင်းတို့ဒါကမ်ဘလူးဒီဘက်ချမ်းတွေတော်တော်ဆက်နေဘူးကအဲ့ဒီတကြောလုံးကြီးမှာသူအောင်မြင်မှုတွေတော့ရှောက်ရတယ်ပေါ့နော်အဲ့လိုရဖို့အတွက်ကိုပူပေါင်းပြီးတိုက်တဲ့အဖွဲ့တွေထဲမှာဒါမြောက်ပိုင်းအဖွဲ့တွေအများကြီးပါတယ်ပြီးတော်လိုင်းတက်ဖွဲ့တွေအများကြီးပါတယ်ပြီးတော့အောက်မှာရှိတဲ့တော်လိုင်းအဖွဲ့တွေကျွန်တော်တို့ဒါ PDF တွေပဲဖြစ်ဖြစ်ပါကပါတွေပဲဖြစ်ဖြစ်တဖြည်းဖြည်းနဲ့အင်အားတွေကောင်းလာတယ်ပေါ့နော်အင်အားတွေကောင်းလာတိုက်တိုက်ဆွမ်းရည်တွေကောင်းလာတယ်အဲပြီးတော့ဒါစနစ်တွေနီးစနစ်တွေကျလာတယ်ပေါ့နော်အဲ့ဟာကြီးတကယ်အားရဖို့ကောင်းတယ်အဲတစ်ဖက်မှာကျွန်တော်တို့ online တက်ဖွဲ့တွေကအဲ့လိုဖြစ်နေပြီမဲ့စစ်တပ်ဘက်ကတော့တော်တော်လေးအခြေအနေဆိုးနေရပေါ့ကဒါစီဆိုင်အကိစ္စဆိုရင်ဘုံက48ယောက်ဗတ်တယ်32လောင်းကြံခဲ့တယ်ဒါသူတို့ရဲ့ဒီအလောင်းနေပေါ့နော်တိကြိုက်တန်ရပြီတေဝါပါဆိုတော့သူတို့ရဲ့လူတွေရဲ့အလောင်းနေဒီတိုင်းပစ်ထားခဲ့ဟုတ်တယ်လေမှာ line ပေါ်မှာဒီတိုင်းတိတာကိုကောက်ပြီးကိုကောက်ပြီးတောင်းတောင်းလေးတွေပေါ့နော်လုံးဝဟိုတော်တော်ကိုရုပ်ပြက်ဆင်းပြက်ပြန်လက်နဲ့တည်းလက်သိမ်းစီရမိတယ်အဲဒရုန်းတွေပါတရားစရတာရှိတယ်ပေါ့ကွာဒရုန်းစီရတယ်ပေါ့အဲဒရုန်းစီရတယ်ပေါ့နော်ပြန်ခဲရန်နေရတယ်အဲဆိုတော့လက်နဲ့လည်းရတယ်ခဲရန်လည်းရတယ်ရန်သူလည်းကြဆုံးတယ်အဲပြန်အဲ့လိုပုံစံမျိုးတွေဖြစ်လာတယ်ဒါပေမဲ့စစ်တပ်ဘက်ကကြတော့လုံးဝဖျို့ဖျဲဖြစ်နေရဆိုတဲ့ဟာဒီအလောင်းနေအပုံလိုက်ကိုဒီတိုင်းထားခဲ့ပြီးကိုထွက်ပြေးနေရတဲ့အဆင့်တွေဖြစ်လာအစီဆိုင်ဟာလည်းတော်တော်ကိုချင်းနေဆိုးတဲ့ဟာမျိုးသူတို့ကြုံနေရပေါ့နော်အဲ့တော့ तू ကဟိုဟာတွေ့မယ်ဆိုလို့ရှိရင်ညီလေးကဒီအခုမြောက်ပိုင်းသုံးဝယ်ဆိုရင်နောင်ချိုဟုတ်နောင်ချိုရောက်ပြီဟုတ်နောင်ချိုကနေတော့အင်းတော်ကြောက်ကူလမ်းကနေပြီးတော့မှလာမယ်ဆိုလို့ရှိရင်ဘာထူဟုတ်ဘာထူပြီးွားနေဒီဘက်ကိုလာနေပင်ပြစ်တို့ဘာတို့ကြော်လိုက်တာနဲ့ရွှေညောင်းဆက်သွားပြီအဲဆက်သွားရွှေညောင်းအဲရွှေညောင်းကနေဘယ်ဘက်ကိုတက်မယ်ဆိုရင်တောင်ကြီးညာဘက်ကိုဆင်းမယ်ဆိုရင်ဟဲဟိုကလောဟုတ်အဲအဲ့အခုစီတိုင်းဘန်းရင်စီတိုင်းဘန်းရင်ကလည်းဟုတ်တယ်ရှေ့ကိုတက်တဲ့နောက်ဘက်ကိုပြန်သွားမယ်ဆိုရင်တော့လွိုက်ကောပဲရောက်မှာပေါ့ရှေ့တက်တဲ့တက်လာမယ်ဆိုရင်တို့ဟိုပုံတောင်ကြီးလောကရှက်တောင်းနော်ဟိုဘက်ကနေအခုပင်လောင်းတို့ဖဲကုံတို့မိုးပြဲတို့ဘက်ကနေတခါဟိုအင်းလေးအဆက်ဟုတ်ဟုတ်အထိအင်းလေးတဲ့ဒီရောက်နေဒီမှာတော်တယ်ဒီ greeny ဖွဲတွေကအင်းလေးအဲ့အင်းလေးကနေဟိုဘာဟိုညောင်ရွှေဟုတ်ညောင်ရွှေကနေရှေ့တိုးလိုက်တာ ਨੇ ရွှေညောင်တောင်ကြီးဟုတ်အဲအဲ့တော့ဒီအရှိပိုင်းတိုင်းစစ်တာနာကျုပ်ပေါ့နော်ဒီတောင်ကြီးကလည်းအဲနည်းနည်းဟိုဖေးမဲ့အထဲမှာခတ်လို့လို့ဖြစ်နေပြီခတ်လို့လို့ဖြစ်နေပြီအဲ့ဒီကနေမှအကောင်ကြီးကြီးတွေအများကြီးရမှာကလောဟုတ်ဥစားတာကိုလာမှာအဲဥစားတာကိုပြင်းနိုင်နေဥစားတာမှာတရင်မှုတွေကိုတင်တန်းတဲ့နေဒုတိယဘုံမှုကြီးတွေဟုတ်တယ်တင်တန်းတဲ့နေအဲ့အဲ့ဒီဟာလေးဟောဖြစ်တာပေါ့အဲ့တော့ဒီဟာကသွန်းနိုင်ကြီးလေးပြောလို့ KIN ရလဲဆင်းလာတာကသခိုင်းနေချိတ်ဆက်မိနေချိတ်ဆက်မိနေပြီအဲ့ဒီကနေပြီးတော့မှသခိုင်းကနေဒီအရာဘီမြေဒီသခိုင်းကြော်လိုက်တာနဲ့ဒီသခိုင်းစတားကြော်လိုက်တာနဲ့မန္တလေးဟုတ်ကို KIO ဒီဟွာရောဒီအညာဒီစကိုင်းစကိုင်းမကတက်ဖွဲ့တွေရောချင်းချောက်လို့ရည်မန်းလေးကိုဟိုဘက်ကနောက်တော့ဘူပြင်းလင်းဘက်ကဆင်းလာမဲ့ဒေါက်တာသိုးသူလားဆိုရလဲမန္တလေးမန္တလေးကိုချင်းချောက်လို့ရတယ်ဟုတ်တယ်ဟိုမှာတပိတ်ချင်းတို့ဘာတို့ဘက်ကိုရောက်နေတဲ့အဖွဲ့တွေမန်းလေးပြည်တရားဖွဲ့တွေကလည်းဒီမန္တလေးကိုချင်းချောက်လို့ရတာဒါကမန္တလေးတပိုင်းမန္တလေးဟုတ်ပြီးရင်ဟိုဘက် A ကြည့်ပြန်တဲ့အခါကျတော့လေဒီတောင်ကိုကနေလာလို့ရှိရင်ဒီရေပေါ်ကြီးတို့ဘာတို့ကြော်လာပြီးလို့ရှိရင်အုတ်ရှိပင်ဟုတ်အဲအိုရှိပင်တို့ဒီဘက်ပထောင်တို့ဆင်နေတို့အဲအဲ့ဒီအိုရှိပင်ကနေဆိုရင်ဒီမြန်အောင်ကြံကင်းဟုတ်ဟုတ်အီယာဗီတိုင်းနဲ့လဲဟိုဝင်ဝင်လို့ထောနေပြီအဲဝင်လို့ရတဲ့အနေအထားဖြစ်နေပြီပေါ့နော်ဟိုဘက်အမ်ဘက်ချန်လာအမ်ဘက်ချန်လန်းလာမယ်ဆိုလို့ရှိရင်ဒီဟိုဘောပဒန်းပေါ့အဲပဒန်းမှလည်းသူကကာပါစာဘာညာရှိအဲ့ဒီပဒန်းဆိုလို့ရှိရင်ဒီဘက်ကိုလာလို့ရှိရင်အွန်လန်းဟိုဘက်ကိုသွားမယ်ဆိုလို့ရှိရင်တို့ဗာလဲရွှေဆက်တော်ဟုတ်အဲရွှေဆက်တော်ဘက်ချန်ကိုသူကဟိုဘက်ကိုသွားမယ်ရွှေဆက်တော်ဒီဘက်ကိုလာမယ်ဆိုညာဘက်ကို꿰လာမယ်ဆိုရှင်အွန်လန်းတို့ဘာတို့ဘက်ကိုလာလို့ရပြီပေါ့အဲ့တော့အေကလည်းတပိုင်းအဲ့တော့နောက်ဆုံးညာတို့သူကစကုတ်ကကျင်းကျင်းလာပြီမင်းအောင်လည်းစကုတ်ကတော်တော်ကြီးပြည့်တိုင်းစစ်တာနာကျူတွေကချင်းချောက်ခံနေရဟုတ်တယ်အဲတော်တော်ကြီးကိုကိုတော်တော်ကျင်းလာပြီပေါ့နော်ကျင်းလာတဲ့ခါကျနောက်ဆုံးတော့သူကရန်ကုန်နဲ့နေပြီးတော့ဒါတော့ရန်ကုန်ကတော့အခုဆိုလို့ရှင်ဒါဒီပုံစံတိုင်းဆိုလို့ရှင်နောက်ထပ်လုံးမဲ့ plan တွေရဆိုလို့ရှင်ရန်ကုန်ကလည်းတိတ်ဟိုဟိုချင်းချောက်ခံနေမြေထဲမှာပါတော့မဲ့အနေထားကိုအခုသူတို့လုံနေလေပုံကလည်း PDF တွေစိတ်ဝင်လာမှာဆိုလို့အဲ့လိုမျိုးသူတို့ live စစ်ဆေးနေရတယ်ဆိုတော့နောက်ဆုံးတော့သူကနေပြီးတော့ဒီဗီဒီယိုမှာပဲစစ်တိုင်းမှုတွေကိုနည်းပြောလို့ပိုပါတီတီတကောင်းဆရာတီတီမှာတကောင်းတခိနာတီတီမှာတကောင်းမင်းဟောဇော်မဲလို့မင်းဥပဒန်တန်ဒီမှာဥပဒန်တန်ဒီလေကားလေးမှာမင်းသွားဆောင်တော့ပါလားဆောင်မင်းအဲ့အနေတင်းမှာပြန်ညာရေးတွေပါရှောက်ပြောအဲ့လိုပေါ့အဲ့တော့ဟိုအရင်မြိုင်လာပြီပေါ့နော်မြိုင်လာတဲ့ခါကျတော့ဒါဟိုဟိုနည်းပြောလို့ပေါ့ကိုဒီလာရှိုးပြီးွားလို့ရှိရင်လာရှိုးရဲ့နောက်ကိုလိုက်မဲ့တိုင်းစစ်တနာကျုပ်ကဘယ်ဟာမှန်းတော့မသိတော့ကိုခမ်းမန်းတော့တော်တော်ခမ်းမန်းလို့ကိုခက်နေပြီတော်တော်ခက်လိုက်ဟိုအန်းကပဲဒီနာပါခါကြီးကပဲဝုန်းတို့ဟိုဖြစ်မလားဒီ
KKI ရပဲဒီမဘာခါကြီးကိုမဘာခါကြီးကိုပြင်းပြနိုင်မလားပေါ့ဒေါက်တာစိုးစုသားတို့ကပဲမန်လေးကြီးကိုပြင်းနိုင်မလားပေါ့နော်အဲအဲ့လိုမျိုးပေါ့ဟိုကသခိုင်းမဟုတ်မုံရောင်ကိုပဲအနောက်ပြောင်းတိုင်းစစ်နာနာကျိုးကြီးကိုပဲပြင်းလိုက်မလားဆိုတဲ့ဟာဟုတ်တယ်ဟုတ်တယ်ဒိုးတော့ဒိုးတော့နဲ့တခါလေမနဲ့ခင်လင်းဘာကြီးဟိုဖြစ်ပြီလေဟာဆိုထိုင်တိုင်းကြည့်ရတာအမောပေါ့နော်အဲ့လိုမျိုးအဲ့တော့အင်မတန်ကိုအားကောင်းလာပြီလို့ပြောလို့ရတယ်ပေါ့စစ်ကောင်စီအနေနဲ့လည်းတော်တော်ကြီးကိုဟိုပွဲပြက်ပြီးတော့မှအရင်တော့ကညီလေးကသနာဟိုစကားအဆဒီလေးပြောခဲ့လို့ပေါ့ဓာတ်ပေါ်ရီဆိုတာဘယ်တော့မှထားခဲ့ရထုံးနိုင်မရှိဘူးဟုတ်တယ်မရရတဲ့နီးနဲ့ဘလောက်ပဲအန်နေအများနေပါစေအဲ့ dead body တော့ရအောင်တည်ပြီးတော့မှ तू ကဂျင်းနဲ့တင်တော့ဘယ်မြေပုံညွန့်ဘလောက်ဘလောက်မှ तू ကောင်းမွန်သွားမြေညွန့်တကြိုခဲ့ပြီးဖြစ်တယ်တကြိုခဲ့ပြီးဖြစ်ဆိုတော့မြေညွန့်တကြိုခဲ့ပြီးဖြစ်ဆိုတဲ့ဟာကို तू ကောင်းမွန်စွာဆိုတဲ့ဟာလဲပါတယ်ဟိုဒီအိုင်းဟိုပြစ်စလက်ကမှာထားခဲ့လို့ပြစ်စလက်ကမှာပြီးလို့ရှိရင် तू ကဟိုတယောက်တယောက်ထဲဆိုလို့ရှိရင်တခြင်းဟုတ်နှစ်ယောက်ဆိုရင်နှစ်ကျင်းတူအခုလိုအပြုံလိုက်ထဲတာမဟုတ်ဘူးအပြုံလိုက်အဲ့လိုမျိုးဒီရေကန်ပုံတိုင်းတူပြီးကမှဝုံးတို့ထဲပြီးတော့မှတဲ့ဟိုဘာဖြစ်လဲ तू အဲ့လိုမျိုးလောက်တာကခွေးမြေမြုပ်တယ်လို့ပဲစစ်ရှုံးမှဟုတ်တယ် तू အမြင်နဲ့ပြောရလေအဲ့လိုဟိုလူအများကြီးကိုတခြင်းနဲ့မြုပ်တာဒါစစ်ရှုံးမှဟုတ်လောက်တဲ့အလုပ်ပေါ့နော်အပြင် तू တယောက်ကိုအမိန်စာတရွတ်စီဖျဲပြီးတော့မှအမိန်စာတရွတ်စီထည့်ရတာပေါ့နော်ဒါပေမဲ့နောက်ဆုံးကျတော့ဒီအဆင့်တွေကိုထားပါသူတို့ dead body တော့မကောက်နိုင်တဲ့အခြေအနေမျိုးတွေကိုစစ်တပ်ကတော်တော်ပွဲပြက်နေပြီပေါ့နော်အဲ့တော့ဒေါ်လန်ကြီးကလည်းအင်မတန်အားကောင်းနေပြီလို့ပြောချင်တာပေါ့ဟုတ်ဟုတ်အဲဒါကတော့ဒါကျွန်တော်တို့သိရှိရသမျှဟာပေါ့နော်အဲပြီးတော့ကျတော့ကျွန်တော်တို့တွေတုံ့တက်လို့ရသမျှအကြောင်းအရာကိုခုလိုမျိုးပြောပြပေးခြင်းဖြစ်ပါတယ်ပေါ့နော်ဘာပဲဖြစ်ဖြစ်အဲကျွန်တော်တို့တွေအခုလက်ရှိအချိန်ကြီးကဆက်သွားဖို့အတွက်ခွန်အားတွေအများကြီးဖြစ်စေတယ်ပေါ့နော်ဒီရက်ထဲမှာကြားရတဲ့သတင်းတွေအကုန်လုံးကသတင်းတွေအကုန်ကောင်းတယ်အဲကျွန်တော်တို့ဘက်ကနေပြီးတော့ထိကြိုက်တာတွေမရှိဘူးလားဆိုတော့ရှိတယ်အဲဒါပေမဲ့ကျွန်တော်အောင်မြင်မှုနဲ့ရှင်တဲ့ခါကျရင်ဒီဟာတွေကကျွန်တော်တို့တတကယ်ကိုအကျိုးကြီးမာတဲ့တကယ်အောင်မြင်မှုတွေအများကြီးရတယ်ပေါ့နော်ထိခိုက်မှုတွေအတွက်ကိုလည်းဒါကျွန်တော်တို့ဒါဥဆောင်သူတွေကအာတစ်ချိန်မှာပေါ့နော်ပြန်ပြီးတော့ဒီလူတွေကိုဂုံပြူမှတ်တမ်းနေလုံးဝသူရဲကောင်းတကယ်ကိုသူရဲကောင်းဖြစ်တတ်မှတ်ရမယ့်ဟာတွေမော်ကွန်းတဝင်းပေါ့နော်ဒါမျိုးပုံစံမျိုးတွေသူရဲမိသားစုတွေအားစကျွန်တော်တို့တာဝန်ယူပေးရမယ့်ဟာတွေလည်းရှိတယ်ပေါ့နော်အဲဒီလိုမျိုးအောင်မြင်မှုတွေရဖို့အတွက်သူတို့တွေအများကြီးပဲအဲပြစ်ဆက်ခဲ့ကြတယ်နိနာခံတိုက်ပွဲဝင်ခဲ့ကြတယ်ပေါ့နော်အဲ့လိုလူတွေအတွက်ကိုလည်းကျွန်တော်တို့ပြန်ကြည့်ရမယ့်ဟာတွေလည်းရှိတယ်လက်တလုံးမှာတော့ကျွန်တော်တို့ဒါမင်းအွန်လိုင်းနဲ့ဒါသူရဲ့အပေါင်းပါတိုက်ပြုတ်ကြဖို့အတွက်ဒီအာနာရှင်စနစ်ဆိုးပြုတ်ကြဖို့အတွက်ကိုကျွန်တော်ဆက်ပြီးတော့ဒီလိုမျိုးပဲလက်တွဲညီညီတိုက်ပွဲဝင်မယ်ဆိုရင်ကျွန်တော်လိုချင်တဲ့အောင်မြင်မှုကရဖို့ရပါတယ်ဆိုတာလေဒါဒီနေ့ကနေပြောချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်ဟုတ်